ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ကတော့အာဟင်းငန်ဆိုဖြစ်ပါတယ်အဲကျွန်တော်ကဒီအာ Info Myanmar University နဲ့အဲ Interbanavia University တို့ပူးပေါင်းဖွင့်လှစ်တဲ့ဒီ BSc Honors Program မှာတက်ရောက်နေတဲ့ကျောင်းသားတယောက်ဖြစ်ပါတယ်ကျွန်တော်ရဲ့ project နာမည်ကတော့ Classifying Handful Comment Using Deep Learning Algorithm with LSTM ဖြစ်ပါတယ်ဒီ project ရဲ့အဓိက target ကတော့ဒီတော့ဟို online ပေါ်မှာပေါ့နော်အတော့စစ်ကွန်မန့်တွေတဖြည်းဖြည်းနဲ့ပုံများပြလာတဲ့အတွက်ကြောင့်ဒီຢာတွေကိုဟိုဖယ်ရှားဖို့ရယ်နောက်ပြီးတော့ဒီတက်လုပ်ပြီးတော့ classify လုပ်ဖို့တော့ကိုအဓိကယူရယ်ပေါ့နော်။ဒါကြောင့်ဒီ project ကဟိုလုပ်ခဲ့ရလဲဆိုတော့ဒီ social media platform မှာဒီလူတွေကတဖြည်းဖြည်းနဲ့အများကြီးအချိန်တွေအသုံးပြုလာကြအောင်အဲ့အတွက်ကြောင့်ကောင်းတဲ့ချက်တွေနဲ့ဒီလူတွေကဒီသူ့ရဲ့အတွေးမြင်တွေအတွေးခေါ်တွေနဲ့သူ့ရဲ့အကြောင်းအရာတွေကို line ပေါ်မှာ sharing လုပ်နိုင်တယ်။ဒါပေမဲ့တဖြည်းဖြည်းနဲ့မကောင်းတဲ့ချက်တွေနဲ့ဒီ online ပေါ်မှာပဲဒီ toxic comment တွေကိုအသုံးပြုလာတဲ့အတွက်ကြောင့်ဒီဟို social environment ကိုပို့ပြီးတော့ဒီအဲညှိသေးစီတယ်ပေါ့နော်အဲကြောင့်မို့ဒီ project ကိုဟို account တွေပွားခြင်းဖြစ်တယ်ပေါ့နော်ဒီ project မှာကျွန်တော်ကတော့ long short term memory algorithm ကိုအဓိကအသုံးပြုထားတယ်ပေါ့နော်သူကဘယ်လိုလုပ်လို့လဲဆိုတော့ဒီသူကကြာ data တွေကို sequence like သူက live အလုပ်လုပ်ပြီးတော့သူ့မှာအရင်သူ့ရဲ့အရင်ဟို algorithm မျိုးစားတော့ vigarant neural network ဆိုတဲ့အဲ algorithm မျိုးစားဖြစ်တယ်ဒီ algorithm မှာဘာခက်ခဲရှိခဲ့လဲဆိုတော့အဲသူကဘာလဲဆိုတော့ gradient problem ပေါ့နော် gradient problem ရှိတဲ့အတွက်ကြောင့် LSTM model ကပို့ပြီးတော့ကောင်းအောင်လို့ဒေါက်တာဆင်အနေနဲ့ထုတ်ပြီးတော့ဟို LSTM model ကိုအကောင့်ထဲပို့ခဲ့ပေါ့နော်အဲဒီ LSTM model ကဒီအကောင်းဆုံး accuracy အနေနဲ့68ရာခိုင်နှုန်းလောက်ရပြီးတော့အဲကျွန်တော်ကဒီအားကိုနှိုင်းရှင်ဖို့အတွက်ကြာတော့ CNN algorithm အသုံးပြုတာလေ SCNN algorithm ရဲ့အဲ accuracy ကတော့အာ68ရာခိုင်နှုန်းရတယ်ပေါ့နော်အဲဒီမှာကျွန်တော်အဓိကအနေနဲ့ဒီ testing နဲ့ training ကို80 20ဆိုပြီးခွဲပြီးပြုလုပ်တယ်ပေါ့နော်80ရာခိုင်နှုန်းကို training နဲ့တုံးပြီးတော့20ရာခိုင်နှုန်းကို testing နဲ့တုံးတယ်ပေါ့နော်အဲအဲ့ဒီမှာဒီ LSTM model ကိုဟိုရရှိတဲ့အဒီ accuracy ကပို့ပြီးတော့ stable ဖြစ်ပြီးတော့ပို့ပြီးကောင်းမွန်တယ်အောင်တွေ့ရတယ်။ CNN ဟို train ရတဲ့ accuracy ကတော့နည်းနည်းဟိုရလက်တရားမတီးမငြိမ်ဖြစ်တယ်ပေါ့ဖြစ်ပြီးတော့နည်းနည်းဟိုတိတ်ပြီးတော့မကောင်းလို့ပြောရတယ်ပေါ့နော် LSTM နဲ့နှိုင်းရှင်တော့အဲအဲ့အတွက်ကြောင့်ဒီ LSTM ဒီ system တော့ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်ညွှန်ပြောလိုရယ်ပေါ့နော်နောက်တဲ့ဒီ next project ဒီအနေနဲ့ဘယ်လိုလုပ်တင်လဲဆိုတော့ဒီ project ကို evaluation metric တွေထည့်ထားတယ်လို့နောက်ပြီးတော့ဒီဒီအား real time အသုံးပြုနိုင်အောင်လုပ်တာလို့ဘာလို့ဆက်ပြီးတော့လုပ်တင်တယ်လို့ထင်တယ်အဲအဲ့အတွက်ကြောင့်ဒီကျွန်တော်ရဲ့ project ကတော့ဒီလောက်ပဲဖြစ်ပါတယ်